ဆုံးလာပြေသာယာကြည်ဖြူလောကဓာတ်ခွေများစေသူဗုဒ္ဓမြတ်စွာဘွားမြည်ရာနေမင်္ဂလာအပေါင်းနဲ့ပြည့်စုံလာပေလုံးပင်နေသာမို့အင်ဂျင်တို့မှာလူနဲ့ပြတ်မှာသာဒုခေါ်ရကဘာလေးဆုံးမနေမင်းတဆူဒီနေ့မှာပဲလောကကိုရောက်ရှိလာကိုဆုံးလာပြေဘုံကြနဲ့ထူချတဲ့မြတ်ကပါဝါဝင်းစံပြုံးဆိုရမထိုင်များစွာမြောင်ရည်ပန်းလောက်ဘူးတော့ပွားသတ္တတရားနဲ့ပူဇော်ကြရဲ့ငင်းချမ်းချင်းတွေဝေဖြာစေနာတာများဂျင်းချန်အားထုတ်ဘော်ဒီညောဘေးရင်မာမနှစ်ကိုနေနှုတ်ကပဲဘေးယူတာညံတော်ပေါ်ဒီနေ့မှာပဲဘုရားအဖြစ်ရောက်ရှိသွားအပူမီရငိမ့်စေဖို့ရတရားရည်တိုက်ချွေခဲ့တာဓမ္မဆုံးဝလည်းပဲရတယ်နန်းလူပေါင်းကိုကွေရပြီတူဝါပေါင်းကိုတရားပြတာ45ဝါကာလပတ်လုံးချင်းချမ်းတော်များဆုံးမဖေးတာခုစီနာယုံအင်ဂျင်တော်မှာဘယ်နေပန်းဆောင်ဝင်ခဲ့တာဒီနေ့မှာခံကဝန်ချောင်းရဲ့ရာစီမြတ်တို့တရဲ့လမ်းစဉ်တိုင်းနဲ့အနီမငယ်ချင်းတရားတွေနဲ့လုံးသွင်းကကုသိုလ်တရားတွေပွားများကြပါစို့လားညောင်ရည်ဘုံလောင်ရွှေဘော်ဒီမှာအေးမြပါစေမြတ်မပြေမှာမေတ္တာရဲ့စဉ်ဖြန်းဘက်ကဘေကင်ပါစေမန္တာတဲ့တူဝါတွေအဆုံးလာပြေမုတ်ကြနဲ့ထူချတဲ့နေမြဲကဘာဖွာပွေစံကျော်ဆိုရမတာများစွာမြောင်ရည်တွန်းလောင်းကူတော့ပေါ်တဒါတရားနဲ့ပူဇော်ကြရဲ့ငင်းချမ်းချင်းတွေ